မင်္ဂလာပါခင်ဗျာအပတ်စဉ်တင်ဆက်နေတဲ့ Editorial Talk Editor စကားဝိုင်းကိုတင်ဆက်လိုက်ပါတယ်ဒီတစ်ပတ်ကျွန်တော်တို့ဆွေးနွေးမယ့်အကြောင်းအရာတော့2019ခုငြိမ်းချမ်းရေးနှစ်လို့ကျွန်တော်တို့ဒီနှစ်အစောပိုင်းကပြောခဲ့ပါတယ်အခု2019ကုန်ကနီးလာပါပြီအဲ့ဒါနဲ့ပတ်သက်လို့ကျွန်တော်တို့ငြိမ်းချမ်းရေးခီးစဉ်ဘလောက်နေပြီလဲဘာတွေလုပ်ဖို့ကြံနေလဲအဲ့ဒါကိုဆွေးနွေးဖို့ဖိတ်ခေါ်လာတော့ဆရာအီမောင်ကျော်နဲ့ဆရာနေထွန်းနိုင်လို့ဖြစ်ပါတယ်အဲ့တော့ဆရာကြီးအခုပြောသလိုပဲ2019ငြိမ်းချမ်းရေးနှစ်ဒီနှစ်ထဲမှာပဲအရင်လက်မထူရတဲ့တိုင်းသားလည်းရှစ်ဖွဲ့ပဲရှိသေးတာပေါ့နော် NC အပြစ်ခတ်ရစေဒေါ်လာတန်းနဲ့အစ်စ်လည်းမပါသေးဘူးဒါပေမဲ့ကျွန်တော်တို့ပြည်တော်စုအဲ21ပင်လုံးနဲ့နှစ်ခါခေါ်ခဲ့ပြီးပြီနောက်ထပ်တစ်ခါလည်းခေါ်ရမယ်နောက်ပြီးခဲ့တဲ့ရက်ပိုင်းကလည်းဒီပြန်လည်ညှိနှိုင်းတယ်မနေ့ကဆိုရင်အချက်20ဆက်တစ်ချက်ပြန်ပေါ်လာတယ်ထပ်ပြီးတော့ဒါတော့လက်မထူရတဲ့လူတွေအစ်စ်လည်းမပါသေးဘူးလက်ရှိရှိနေတဲ့လူတွေပေါ့အဲ့တော့ဆရာကျွန်တော်တို့ရဲ့ငြိမ်းချမ်းရေးခီးစဉ်ဘယ်နေရာရောက်နေလဲဘလို့အလားအလာတွေရှိလဲဆရာဆက်ပြီးသုံးသပ်ပေးပါဦးဆရာအဲခုနပြောသလိုပေါ့နော်ကျွန်တော်တို့က2019ကိုဒီတိုင်းနှစ်ဆိုပြီးတော့ဒါပြောခဲ့တာတွေရှိတာပေါ့ဆိုတော့အခုကဘာဖြစ်ဖြစ်2019ကတော့ကိုုံဘုရားနှစ်လောက်လောက်ပဲလို့တော့ပေါ့လေအဲတော့လုတ်ဖို့ရှိတာကတော့ဒီနှစ်ကုန်မှာတတိယကြိမ်21ရာစုပင်လုံကိုတော့ဆွေးနွေးဖို့ရှိတယ်ပေါ့နော်အဲတော့အဲ့ဒီမှာဟိုဘယ်လောက်လုပ်နိုင်မလဲပေါ့ဒီတစ်ချက်ပဲကျွန်တော်တို့တော့စောင့်ကြည့်ရတော့မယ်အဲတော့ဈာမာတော့သူကအခုနပြောတဲ့ဒုတိယကြိမ်ပင်လုံနဲ့အခုဒီဇင်ဘာလပင်လုံဈာမာလဲကျွန်တော်တို့ကရခိုင်ကိစ္စတွေဘာတွေပေါ်ခဲ့တာပေါ့ပေါ်တော့နိုင်ငံရေး issue အရင်ဟိုဘက်ကထိတ်ကိုတက်နေတဲ့ခါကျတော့ညီညာရေးကိစ္စသွေးရည်သလိုပြန်ပြီးတော့တစ်ဖက်ကဖြစ်နေပေါ့ဒါမျိုးလို့ဟိုအခုပြန်ပြီးတော့သူတို့လှုပ်ကြတယ်ပေါ့နော်လှုပ်ကြတယ်ဆိုတော့အဓိကအဖြစ်တော့ UNFC နဲ့ကျွန်တော်တို့လက်မမထိုးသေးတဲ့အဖွဲ့တွေနဲ့ညှိတာတစ်ပိုင်းရှိမယ်နောက်တစ်ခုကလက်မထိုးပြီးတဲ့ရှစ်ဖွဲ့နဲ့ကျွန်တော်တို့ဟိုပြန်ပြီးတော့ဒီတုံ့တက်တာပေါ့နော်ဒီလက်မထိုးတဲ့ဖြစ်စဉ်ကိုပြန်တုံ့တက်တာရှိမယ်ပေါ့နော်နောက်တစ်ခုကသူတို့လှုပ်ရမှာကဒီကျွန်တော်တို့မြောက်ပိုင်းခုနှစ်ဖွဲ့လို့ခေါ်တဲ့ဟိုကကောင်းဆောင်တဲ့ခုနှစ်ဖွဲ့နဲ့လည်းသူတို့တွေ့ဖို့ကြိုးပမ်းနေတာရှိတယ်ပေါ့နော်ဒီတွင်းမှာလှုပ်ဆရာတွေကညီညာရေးနဲ့ပတ်သက်လို့တော်တော်များများရှိနေတယ်ဆွဲခါကျတော့ဒါရီယာဒီနှစ်လောက်တွင်းမှာဘယ်လောက်ထိဖြစ်နိုင်မလဲဆိုတာကတော့ဒါကျွန်တော်တို့အများကြီးစိတ်ပူစရာအခြေအနေတော့ရှိတယ်သို့တော်လည်းဘာဖြစ်ပေါ့ပြီးခဲ့တဲ့ NCU နှစ်နှစ်မြောက်လက်မှတ်ထိုးတဲ့ပွဲမှာတော့နိုင်ငံတော်တိုင်ပင်ပုဂ္ဂိုလ်ရောဒီကျွန်တော်တို့ကော်ပိုရိတ်စည်းချုပ်ရောနောက်ကင်ညိုခရကိုကြီးမူစေဖော်တို့အားလုံးကတော့ဒီ NCU ပဲခံမှာရက်ခံပြီးပြောသွားတာတွေ့ရတယ်ပေါ့နော်ဆိုတော့ကျတော့အခုနပြောရဲကျွန်တော်တို့ NC ဟာလမ်းပိတ်နေသလားတော့မဟုတ် NC မဟုတ်ဘဲနဲ့ခြားလမ်းကြောင်းကသွားမလားအဲဆိုတော့စဉ်းစားချက်တွေပေါ့နော်စစ်ကူးတွေနဲ့ပတ်သက်လို့တော့အဲဒါဟိုနည်းနည်းလေးမဖြစ်နိုင်ဘူးဒီတိုင်းပဲသွားမယ်ဆိုတော့သဘောကိုတော့တွေ့ရတယ်ကျအိမ်မောင်ကြော်လာဒီနှစ်တည်းမှာရခိုင်ကိစ္စလည်းပေါ်လာတယ်နောက်တစ်ခုကတော့အရင် NC ရစ်ဖွဲ့ပေါ့နော်အဲ့တော့တကယ်မထိုးလာသူမြောက်ပိုင်းက9ဖွဲ့ကျွန်တော်တို့ခု UNFC က4ဖွဲ့ပေါ့နော်နာကားပါပါလို့ချင်းတော့12ဖွဲ့ဖြစ်မှာပေါ့အဲ့ဒါကြံနေသေးတယ်အဲ့တော့တကယ်တမ်းပြောကြည့်ဆိုရင်တော့အရင်2ဖွဲ့အရင်တော့1နှစ်နဲ့တော့ဘာမှတော့တိတ်တိုးတက်လာတော့မရှိသေးဘူးဒါပေမဲ့တရားတွေပါလာအောင်တော့ကြိုးစားနေတယ်ပေါ့အဲ့တော့ဆရာနေတွန်းနိုင်လဲတရားနဲ့ပတ်သက်လို့ပေါ့နော်တကယ်တမ်းဟိုအရင်အားလုံးပါဝင်ရေးမှုပေါ့တချို့တော့မပါဘူးဖြစ်နေတယ်အရင်ရှိထားတဲ့ရစ်ဖွဲ့ကိုပဲတချို့ပြန်ညှိနှိုင်းရတဲ့အခြေအနေဖြစ်နေရှေ့ရောက်နေလားနောက်တစ်ခုကပါရင်ဆက်လုပ်ဖို့ရည်ရည်လုံးမလဲဖြစ်ဆက်ဆွေးနွေးပြီးပါခင်ဗျာဆိုတော့ကျွန်တော်တို့ကနှစ်ပိုင်းခွဲကြည့်ဖို့လိုတာပေါ့နော်ပရမတ်တစ်ပိုင်းကတော့ NCA လက်မှတ်ထိုးထားတဲ့အဖွဲ့ကြီးရှစ်ဖွဲ့ကိစ္စရှိတယ်ကျွန်တော်တို့မထိုးထားတဲ့အဖွဲ့ကြီးရှိပေါ့နောက်ပိုင်းမှာတော့ FNCC ပေါ့ဦးစားပေးပြီးတော့မှပြောလာကြတာပေါ့ဆိုတော့ဘာကြောင့်အဲ့လိုနှစ်ပိုင်းစဉ်းစားရတယ်လဲဆိုတော့အခြေအနေကဘာကြောင့်ပေါ်လာရတယ်လဲဆိုတော့ကျွန်တော်တို့မေမှာလုတ်ခဲ့တဲ့ဒုတိယပင်လုံကြောင့်ကျွန်တော်တို့ပင်လုံညီလာခံ21ရာစုပင်လုံညီလာခံဒုတိယအစည်းအဝေးကြောင့်ဖြစ်လာတာအဲ့ဒီမှာကျွန်တော်တို့က deadlock ဖြစ်စရာကိစ္စတွေရှိတယ်ပေါ့နော်ကျွန်တော်ပြည်တော်စုသဘောတူညီချက်အရာအချက်အလက်တွေတော့38ချက်ထွက်လာပြီမဲ့လို့အဲ့ဒီအချက်အလက်တွေကကျွန်တော်တို့အဲဒီအားလုံးကိုကိုးစားပြုတဲ့အချက်အလက်တွေမဟုတ်ဘူးနောက်တစ်ခုကဒီအချက်အလက်တွေကလည်း UBDJC ရဲ့ကြိုတင်ဆုံးဖြတ်ထားတဲ့အချက်အလက်တွေကိုပဲပြန်ပြီးတော့မှအဲအတည်ပြုတဲ့ပုံစံမျိုးဖြစ်တယ်လှုပ်ထုံးလုံနည်းတွေကြော်နေတယ်ရှိတယ်အဲ့ဒီမှာလည်း process ကနှစ်ခုလှုပ်ထုံးလုံနည်းကြော်တာရှိတယ်တစ်ခုကနိုင်ငံရေးလမ်းပြမြေပုံမှာ NCA အရာပေါ်လာတဲ့နိုင်ငံရေးလမ်းပြမြေပုံမူပေါင်းကိုကြော်နေတာနောက်တစ်ချက်ကလည်းဒီ UBDJC ရဲ့လုပ်ပိုင်ခွင့်ဒီညဉ့်ချင်းညီလာခံမှာလိုအပ်မဲ့အဆင့်တွေကိုကြော်နေတာအဲ့ဒါပြီးရောတဲ့အချိန်မှာကျွန်တော်တို့ကထင်သလောက်အခင်းမရောက်ဘူးတစ်ဖက်မှာလည်း NCA ရဲ့ dialogue ဖြစ်တော့မလားဆိုတဲ့ဟာမျိုးပေါ်လာတဲ့အချိန်မျိုးမှာသူတို့အစိုးရဘက်ကစဉ်းစားမဲ့ပုံစံကအဲဒါဆိုရင်ဟုတ်ပြီအပြစ်မရက်သေးတဲ့အဖွဲ့တွေကိုတော့တမျိုးစဉ်းစားမယ်အပြစ်ရက်တဲ့အဖွဲ့တွေတော့ငါတို့ပြန်ပြီး review လုပ်မယ်ပေါ့နော်ဥမာအဖြစ်ကျွန်တော်တို့ကဘာကြောင့်အားလုံးပေါင်းဝေးရေးဆိုတဲ့အထဲမှာအမျိုးသားအစ်နိုင်ငံရေးဆွေးနွေးပွဲတွေကိုရှမ်းပြည်မှာလည်းကျွန်တော်တို့မလုပ်နိုင်သေးဘူးရခိုင်မှာလည်းကျွန်တော်တို့မလုပ်နိုင်သေးဘူးဒါတွေကိုတို့ပြန်လုပ်ကြပဲဒီရှိထားပြီးသားလူတွေကိုရဲ့စံထားကိုဟိုပေးထားတဲ့လှုပ်ထုပ်လုပ်နေဥပဒေနဲ့အညီညီညွတ်အောင်ဘယ်လိုလုပ်မလဲဆိုပြီးတော့ပြန်ပြီးအာရုံစိုက်မယ်လို့ကျွန်တော်တို့ကနားလည်ထားတယ်ဒါပေမဲ့လို့ခုနရခိုင်ကိစ္စ
ပေါ်လာတဲ့အချိန်မှာညဉ့်ညဉ့်ရနောက်ရောက်သွားတယ်ဒါလည်းတိတ်တဘာမှမကြောက်လို့ထင်တယ်ဟိုရခိုင်ကိစ္စပေါ်လာတော့ရခိုင်ကိစ္စနောက်အကုန်လုံးပါသွားတယ်ညဉ့်ညဉ့်ရဆိုညဉ့်ညဉ့်နောက်အကုန်လုံးပြန်ပါသွားတယ်အမှန်တော့ညဉ့်ညဉ့်ရသူ့အဖွဲ့နဲ့သူဆက်ပြီးလုံးနေရမယ်အနေအထားမျိုးရှိတာပေါ့နော်ချုပ်ပြောရရင်တော့ညဉ့်ညဉ့်နှစ်ကတော့ကျွန်တော်ရတိပြပြောလို့ရပါတယ်ဒီနှစ်
ဟို issue တခုနောက်ကိုလိုက်သွားတယ်ဒီဥစ္စာကသူ့ဘန်သူအဆင့်နေနဲ့လောက်ထားတာဟိုအဲ့တည်းမှာဆောင်းတော့တိတိကျကျတော့ကျွန်တော်တို့ data အလိုက်ပေါ့နော်လူမျိုးစုအလိုက်လောက်နိုင်တဲ့နေရာရှိတယ်မလောက်နိုင်တဲ့နေရာရှိတယ်ဥပမာဟိုရှမ်းနဲ့ရခိုင်ကြံခဲ့တဲ့ဟာကိုထောက်ပြပြောဆိုသွားတယ်ပေါ့အဲ့တော့ဆရာအေးမောင်ကျော်နေနဲ့လည်းအခုဒီထိုးပြီးတဲ့လူတွေမှာတော့မှတချို့ဟာတွေတကယ်တော့ခုနှစ်ခုပဲရှိခဲ့တာပေါ့နော် issue လိုက်တခုရဲ့ကျွန်တော် data လိုက်6ခုရဲ့အဲ့ဒါကိုသုံးသက်တာပေါ့နောက်ထပ်တစ်ခုကအဓိကတော့မပါသေးတဲ့လူတွေပါလာနိုင်ကြရောရှိလားအခုဟိုပြီးခဲ့တဲ့ရပ်ပန်းအမယ်အစိုးရနေပြီးတော့ဒီဝါဘက်ကိုသွားမယ်မြောက်ပိုင်းကိုသွားညိမယ်ပေါ့လေအခုမြောက်ပိုင်းကတော့ UNFC တက်တော့ပိုကြီးလာတဲ့အခြေအနေဖြစ်လာပါဆရာရဲ့အဲ့တော့ဒီအာမရောအဓိကဘာကိုညှိရမှာလဲနောက်တစ်ခုကသူတို့ NCA တော့မသွားဘူးဒါပေမဲ့ပါနိုင်တဲ့လမ်းကြောင်းဘာတွေရှိနေလဲဆရာအဲ့ဒါဖြည့်ဆည်းဆွေးနွေးပေးပါဦးခင်ဗျအဲ့တော့ NCA စာချုပ်ဆိုတာကလည်းအဟောဆရာပေါ်ဒီကောမှာအရှည်လျားဆုံးလည်းဖြစ်တယ်ဟုတ်လားနောက်ပြီးကျတော့ခုနကသဘောတူပြီးတော့လက်မမထိုးတဲ့စာချုပ်လည်းဖြစ်တယ်ဟုတ်လားအဲ့တော့ခုနကထိုးရတယ်မထိုးရဲကွဲနေတဲ့သဘောလေးဖြစ်တယ်။အဲ့တော့ဒီစာချုပ်ကအဲ့လိုအထူးထူးခြားခြားဆန်းဆန်းကြဲကြဲဖြစ်နေတဲ့အနေအထားမျိုးရှိတယ်။ခုနကပြောတယ်ဝါဥဆောင်တဲ့အဖွဲ့တွေပါဖို့ဆိုတာလုံးဝမဖြစ်နိုင်ဘူး။ဘာလို့ဆိုသူတို့ပြောတာနဲ့ဒီဘက်ကပြောတာနဲ့အရန်ဝေးနေ။အရန်ဝေးတဲ့အခါကျတော့ဒါကိုညှိဖို့ဆိုတာကျွန်တော်ထင်တယ်6လတနည်းနဲ့တော့မရနိုင်ဘူးလို့ထင်တယ်။အဲ့တော့ဝါလို့ဘာလို့ရဲ့ပြောနေတာတွေကအရင်ကလည်းသူကြင်ကြဲချက်တွေအများကြီးရှိတယ်ပေါ့လေ။အဲဆိုတော့အဲ့ဒီအဖွဲ့ထဲမှာလည်းဥတီချက်တည်းတယောက်တစ်မျိုးစီရှိတယ်ဘဝရဲ့အဖွဲ့ရဲ့ရွေးချက်ရည်မှန်းချက်ကတခု K ရဲ့ရည်မှန်းချက်ကတခုခုနပြောတဲ့ AA တို့ပလောင်တို့ကတတ်တတ်တခုစီပေါ့နော်ဒီလိုဖြစ်နေတဲ့အခါကျတော့တကယ်တော့ကျိုးစီးပွားတခုနဲ့တော့ကြိုးချင်းကတ်ထားတဲ့သဘောမျိုးရှိတယ်အဲဆိုရအောင်သူကနည်းနည်းလေးဒီလိုအကြက်ကင်ပြီးတော့ဒီလိုပေါ့လေတောင်းဆိုတဲ့သဘောမျိုးပေါ့နော်ဟိုတခုကိုတွန်းဖို့တဲ့သဘောမျိုးပေါ့ဒီသဘောမျိုးရှိတယ်အဲတော့အခုနပြောရဲခေါင်းဆောင်တုံးအောင်ပြောရဲသဘောထားက NC လမ်းကြောင်းနဲ့ခိုင်မှာပြောနေတယ်။ဆက်ကကြောင်အဲ့ဒါကြောင့်ကျွန်တော်တို့ကတိတ်ဝေးနေတယ်လို့ပြောလို့ရတယ်။တိတ်ဝေးနေတဲ့အတွက်ကြောင့်ပြစ်ထားဖို့တော့မဟုတ်ဘူး။ကျွန်တော်အမြင်ရတော့လေတတ်နေနေသူတို့တော့ရှင်းပြနေလို့လို့ရတယ်။ဘာဖြစ်လို့ဆိုတော့ဘဝအဖွဲ့ကဘဝပြည့်ရဲ့နိုင်ငံရေးနဲ့ဘဝပြည့်ရဲ့ဒီဖြစ်ပေါ်တိုးတက်နေတဲ့လူ့ဖွဲ့စည်းအနေထားတွေနဲ့ဘာသာစကားအရအကုန်လုံးပေါ့နော်။ तू ကတော်ကြီးလှမ်းဝေးတဲ့အနေထားမှာရှိတယ်။ပထဝီအနေထားရလည်း तू ကတိကျလို့ဖြစ်။ဆိုတော့သူတို့ရဲ့သဘောပေါက်မှုကတုတ်ပြီးကကျေကျေတခုဆိုရင်တို့ကချက်ချင်းသဘောပေါက်တယ်ဗမာပြည့်ကျေကျေတခုဆိုရင်တို့ကဘာသာပြန်ပြီးမှတို့ကလိုရတဲ့သဘောရှိတယ်ဆက်ကကြတာဒါတွေကိုချက်ချင်း adapt လုပ်ဖို့တို့အတွက်ရန်ခက်တယ်ဗမာနိုင်ငံကြီးမှာတခြားလူတို့ပါခဲ့တာလည်းမဟုတ်ဘူးအဲဒါမဲ့တို့ပြောတာတော့ခုကတို့အင်အားရှိနေအင်အားရှိနေခါကျတော့တို့ကရက်တကြက်ကရန်ပြင်းထန်တယ်ပြင်းထန်တဲ့ခါကျတော့ကျွန်တော်ဆိုလိုတာကတော့ရေရှင်ညှိရလိမ့်မယ်ဒီကိစ္စကတော့နော်ရေရှင်ညှိရလိမ့်မယ်အဲ့တော့ဝါကိုလည်းတို့ကခုနကကေရီရိုပလောင်တို့ကအာဂိုတကြီးနဲ့တို့ကဒါတော့ပြီးတော့ဆရာတင်ထားတာပေါ့လေဆိုတော့ဓမ္မလည်းခုနပြောတဲ့ကချင်လူလူတို့ဘာလို့တိတ်ကြိုက်တာတော့မဟုတ်ဘူးဆိုတော့အဲ့ဒါဘာပြောလဲဆိုတော့သူတိတ်ပြီးတော့လုံးဝတသားလည်းဖြစ်နေတယ်ဆိုတာမျိုးမဟုတ်တဲ့သဘောပေါ့နော်ဟုတ်ပါဘူးအဲ့လိုတော့မရဘူးဟုတ်ကဲ့ဆရာအိမ်မောင်ကြောက်တော့ဒါလက်တွေ့အခြေအနေကမြောက်ပိုင်းမှာမင်းအဖွဲ့တော့ပါနိုင်ခြင်းသိမရှိဘူးနော်တော်တော်ဆက်ရှစ်ဖွဲ့ပဲဆက်သွားနေတယ်အဲ့တော့ကျွန်တော်တို့ဟို UNFC ပေါ့အထူးသဖြင့်မွန်တို့ကျွန်တော်တို့ကရင်နီတို့လည်းလာညှိထားကြတာပေါ့မွန်တို့တော်တော်မှလာညှိသွားတယ်အဲ့တုန်းကတော့တော်တော်ပြေးလဲမလို့ပြတ်တယ်အခုနောက်ဆုံးကျင်းနေတော့အဲ့တော့ဝါကတော့အချိန်ယူရမယ်အဲ့တော့ဆရာနေတွန်းနာဘယ်လိုတင်လဲ UNFC နေနာရောပါလာနိုင်မလားအခုနေမှာနောက်တစ်ခုကတော့အဲ့မြောက်ပိုင်းနဲ့ပတ်သက်လို့ရောဘာတွေဖြစ်လာနေလဲဖြစ်ဆက်သုံးသပ်ပြပါဦးခင်ဗျဆိုတော့ UNFC ကအမှန်ဆိုရင်ပြကျွန်တော်တို့ဘက်ကညံ့တယ်လို့တော့ပြောလို့ရတယ်အမှန်ကမေအစည်းအဝေးပါတွေကဘာလာနိုင်တဲ့အနေအထားမျိုးရှိတယ်ဆိုတော့ပါမလာဘူးဆိုတာကတော့အစိုးရဘက်ကအဲစိတ်ဆောပြီးတော့မှတချို့ဒီလောက်ရတဲ့ကဒီအဖွဲ့ကိုပြန်ပြီးနောက်ဆုတ်သွားစီတယ်လို့ကျွန်တော်ယူဆတယ်ပေါ့နော်ဒါကတစ်ချက်ပေါ့ဆိုတော့အခုအနေအထားမှာပါလာနိုင်သလားဆိုတော့ဆိုတော့အခုဖြစ်နေတဲ့ပြဿနာကကျွန်တော်တို့က NCA ထိုးထားတဲ့ရှစ်ဖွဲ့ထဲမှာနေပဲဒီကျွန်တော်ဆိုလိုတာကဒီ NCA ထိုးထားတဲ့အဖွဲ့ရှစ်ဖွဲ့ကိုမူတည်ပြီးတော့မှကြံတဲ့အဖွဲ့တွေပါလာအောင်ဆွဲဆောင်နိုင်တဲ့အနေအထားမျိုးကျွန်တော်တို့စီမံမရှိသေးဘူးလို့ပဲပြောလို့ရတယ်ဥပမာအပြစ်ခက်ရက်ဆက်ကျွန်တော် NCA ထိုးပြီးသွားပြီဒါဒီဂျားကာလာမှာလိုရမယ့်ဂျားကာလာအစီအစဉ်တွေရှိတယ်အဲ့ဒါကြီးအကောင့်ထက်ပေါ်မလာဘူးဆိုတော့ဒီဂျားထဲမှာပဲကျွန်တော်ပြီးခဲ့တဲ့ NCA နှစ်နှစ်တာကာလာအတွင်းမှာဖြစ်ခဲ့တဲ့တိုက်ပွဲပေါင်း980ကျော်တယ်600နီးပါးရှိတယ်တိုက်ပွဲပေါင်းဖြစ်တာဆိုတော့အဲ့ဒီတိုက်ပွဲတွေထဲမှာ NCA လက်မှတ်ထိုးထားတဲ့နေမီတွေမှာဖြစ်နေတဲ့တိုက်ပွဲပါတယ်ဥပမာ RCSS နဲ့ဆိုရင်ကျွန်တော်ကလာတိုင်းဒီဘက်တိုက်ပွဲဖြစ်နေတယ်ဆိုတော့ NCA ထိုးထားရင်လည်းတိုက်ပွဲကဖြစ်နေတာပဲဆိုတော့
ပြောဆိုကြတဲ့ခုထွက်တယ်နောက်တစ်ခုကဂျာကလာအစီအမံတွေကျွန်တော်တို့မလုပ်ပေးနိုင်တဲ့အတွက်ကြောင့်မလို့မိုင်းရှင်လေးတို့ဗျာပြန်လည်နေရာခြားထားရေးဟိုဘက်ကကျွန်တော်တို့ကရခိုင်ဘက်ကိုခဏထားလိုက်ပါအောင်ကျွန်တော်ကရင်ဘက်ကဒုက္ခတွေထိုင်းဘက်ကဒုက္ခတွေကျွန်တော်တို့ဘက်ကပြန်ပြီးနေရာခြားထားပြီးကျွန်တော်တို့ဘာမှမလုပ်နိုင်သေးဘူးအဲ့ဒီအနေထားမျိုးမှာလဲကျွန်တော်ကပြန်ပြီးစီယုံနေရလို့
ဒီကိုကျွန်တော်တို့ကနှစ်ဆုံးဆက်ခွန်ကိုညီချင်းနှစ်ဆုံပြီးတော့ဒါပြုတဲ့အနေထားမျိုးရှိသေးဘူးအဲ့ဒီခါမှာ UNFCဘက်ကလည်းပြန်ပြီးတော့မှပြင်ဆင်တာတွေရှိလာတယ်အော်ဒီနေရာမှာခုနဆရာပြောတဲ့တစ်ချက်ပါလာတယ်ပေါ့နော်ဆိုတော့ NCAU ဒါကျွန်တော်တို့ချုပ်မဲ့ပြောပါမယ်ဆိုတော့ NCAU အားလုံးကအခုလက်ရှိတိုင်းသားတွေအားလုံးလက်မဲ့ရေးထူးတဘောတူပြီးလက်မဲ့ရေးဆွဲခဲ့ကြတာမှန်တယ်ဒ
ဒီကိုကြီးကတော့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 ဒီ
UNFC ကလ NCA နဲ့လမ်းကြောင်းအတိုင်းတွားရင်သူတို့ပို့ပြီးခိုင်ပါတယ်အမခံချက်ရှိတဲ့အခင်းချင်းတစ်ခုသူတို့တောင်းဆိုနေတယ်ဒီပြန်နဲ့ကိုချက်ပြေးလဲရင်တော့ကျွန်တော်တို့ဒီတတရားအစီအွေမှာပါလာနိုင်ကြရာရှိတယ်မပြေးလဲဘူးဆိုတော့မပါလာဘူးဒါပေမဲ့ဒီအချိန်မှာကျွန်တော်ပါလာဖို့အဆိုးရွားကိုကျွန်တော်ပို့ပြီးတော့မှလုပ်စီခြင်းတယ်ဘာလို့ဆိုတော့ ကျန်နေတဲ့ယူအန်အက်ဖ်စီအဖွဲ့ဝင်တွေကဆွဲခေါ်လို့ရတယ်အနေထားမျိုးမှာရှိနေတယ်ပေါ့ဆရာကျွန်တော်နောက်ဆုံးအနေနဲ့မေးပြသေးချင်တာသွားလာတော့အန်စီလမ်းကြောင်းမှာသွားမယ်ဒါပေမဲ့အစောကတချို့လို့ဝါတော့တိတ်ကြတယ်သူတို့နည်းနည်းတော့ဝေးသွားတယ်ပေါ့လေဒါပေမဲ့ယူအန်အက်ဖ်စီလို့နည်းနည်းနီးတဲ့လူတွေလည်းရှိတယ်ဆရာအဲ့တော့တခြားဘယ်လိုမျိုးများလမ်းဖွင့်ထားတယ်လဲငယ်ငယ်အေးမှာရေးက
ကျွန်တော်တို့ကထိုးပြီးတဲ့လူတွေဟာဆင်ပြေသွားမယ်ချုံးမွေသွားမယ်တုတ်တက်မှုတွေရှိလာတယ်ဒါကိုဖော်ပြနေရမယ်အဲ့ဒါနှစ်ဖက်စလုံးကတာဝန်ရှိတယ်အဲ့တော့အဓိကတော့ဆိုရမှာပို့တာဝန်ရှိတယ်တမရမှာပို့တာဝန်ရှိတယ်ဒီဒေတာတွေမှာခုနပြောတဲ့ဟိုအကြောင်းအကြောင်းနေတော့ဒေစိအများကြီးရှိမှာပေါ့လေဒါပေမဲ့ချုံးပြောရင်တော့အစိုးရနဲ့တမရမှာတာဝန်ရှိတာပေါ့အဲ့တော့ဒီ NC လမ်းကြောင်းကြီးအောင်မြင်နေတယ်ဆိုတာကျွန်တော်တို့ကပြနိုင်မှာဖြစ်မှာအဲ့ဒါမှဝါဆိုရင်ခုနအရန်ဝေးတဲ့အနေထားအနေဒါကျွန်တော်တို့ကရေးတည်တည်လောက်သူ့ကိုဆွဲဆောင်နိုင်မယ့်အနေထားဖြစ်မယ်နောက်တစ်ခုကယူအန်အက်ဖ်စီတို့ဘာလို့ဆိုရင်တော့ဒါတေချာကျွန်တော်တို့ပါလာအောင်လုပ်နိုင်မယ်သဘောရှိတယ်ဟုတ်ကဲ့ဆရာနေထွန်းနဲ့လည်းကျွန်တော်နောက်ဆုံးအနေနဲ့ပြောနော်အဲ့တော့တကယ်တမ်းကျတော
ကြောင်းရင် ခံဖို့က ဘယ်သူ ကိုကိုးစားပြုမလဲ ဆိုတဲ့ ပြဿနာရှိတယ် ကျွန်တော်တို့က UNFC အပြောက်သွားတာ အမှန်တန် ဟိုဝန်နေစရာကောင်းတယ်လို့တော့ကျွန်တော်ထင်တယ် ပါဆို UNFC ကနိုင်ငံရေးရဂုံသိက္ခာရော အင်အားရပါတော်တော်လေး ဟိုတမာတမတ်ရှိတဲ့အဖွဲ့ပါ ဒါ FNCC ကတော့ မိကုန်းတွေအများကြီးရှိတယ်ပေါ့နော် ထားပါ ဒါတပိုင်းပေါ့နော် ဆိုတော့ အဲ့တော့ အဲ့ဒီအဖွဲ့တွေကို အဖွဲ့လိုက်ပဲတွေ့တွေ့ တဖွဲ့ချင်းစီပဲခွဲတွေ့တွေ့ ဘယ်လောက်တွေ့နိုင်မလဲမြန်မြန်ဆန်ဆန်တွေ့နိုင် စကားများများပြောဖို့ဆိုရင်တော့ အစိုးရအများကြီးလုပ်ရမှာပေါ့နော် ဒါကတော့တပိုင်းပေါ့ မပြေလည်နိုင်သေးဘူး ကျွန်တော်ထင်တယ် နောက်နှစ်တော့မသေးကြဘူး ဆိုတော့ လက်ရှိရှိနေတဲ့အချက်တဲဟိုရှစ်ဖွဲ့အချက်တဲတို့အခုဟိုဘိုဂျိုကြီးမဒူဆေဖိုးရဲ့မိန်ခွန်းထဲမှာလည်းကျွန်တော်တို့ပါသွားတယ် GMCM ကိုခေါ်ပြီးပြောနေတယ်GMCM စီဝေးကိုခေါ်ပြီးပြောနေတယ်နောက်စတိယာစုပင်လုံ ဒုတိယ အစည်းအဝေး ပြီးတဲ့ ဒီနေ့ထိ GMCM စီဝေး တစ်ချိန်မှမခေါ်သေးဘူး အဲ့ငင်းကြေးကြီးမှာလည်းအခု GMCM အခုစီဝေးမခေါ်လို့အကုန်လုံးကတစ်ဆုတ်နေတယ်ဆိုတဲ့အနေအထားမျိုးရှိတယ် ဆိုတော့အဲ့ GMCM စီဝေးကိုမလွဲမသွေခေါ်ရလိမ့်မယ် အဲ့ဒီကခေါ်ပြီးအခုဒီ 21 ချက်ဆိုတာလည်းဒီအစည်းအဝေးကိုတင်မယ်လို့ကျွန်တော်တို့ကြားထားပါတယ် ဆိုတော့နောက်တစ်ခုကတော့ NCA မှာပြောထားတဲ့အတိုင်းပဲနိုင်ငံရေးလမ်းပြမြေပုံအတိုင်းကျွန်တော်တို့လှုပ်ဖို့လိုတယ်အဲ့ဒါတွေရေးဆွဲပြီးတော့မှကျွန်တော်ဒေတာလိုက်အစည်းအဝေးတွေကျွန်တော်စုံအောင်လှုပ်ဖို့လိုတယ်စုံအောင်လှုပ်ပြီးတော့မှကျွန်တော်ညီလာခံကိုဆက်သွားဖို့တင်တယ်ပြီးတော့မှခုနဂျာကာလာအစီအမံတွေတစ်ဖက်လက်မှတ်ထိုးသေးတဲ့အဖွဲ့တွေကိုဆွဲဆောင်နိုင်မဲ့အစီအစဉ်တွေကိုပို့ပြီးပေါ်လွင်အောင်လုပ်လို့ရတယ်အခုက
ဒီအခင်းအကျင်းတစ်အခင်းအကျင်းတွေပြီးထားဖို့လိုတယ်မဟုတ်အခုအနေထားကတော့ဟိုဘန်ဒဖတ်ကစန့်ကျင်ဘက်ပဲဖြစ်နေတယ်အဲဒီ NCA platform တွေကိုအားလုံးအတူရှောင်းနိုင်ဖို့အတွက်ဒီ platform ကိုနိုင်ကွာစိတ်ချလုံခြုံနေအာမခံချက်ပေးတဲ့အနေအထားမျိုးရှိနေတယ်ဒါကသာလင်းညီချင်းနှစ်ကိုကျွန်တော်မဖော်ဆောင်နိုင်တာလို့ကျွန်တော်မြင်တယ်ဟုတ်ကဲ့ဗျာမြန်မာပြည်ညီညာမာစေလို့ဆန္ဒပြနေဒီစကားဝိုင်းဒီ